ကစားသမားတယောက်ရှောက်ခံရတဲ့ဆွစ်ဇာလန်ကိုရုံးကန်ကစားခဲ့ရပြီးအနိုင်ယူသွားတဲ့အာဂျင်တီးနားအားလုံးပဲမင်္ဂလာပါပြေးရှန်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မက်ဆီဦးဆောင်တဲ့အာဂျင်တီးနားအသင်းကတော့ဆွစ်ဇာလန်ကိုနောက်ဆုံးချိန်ပုံမိနစ်တွေအထိခက်ခဲကစားခဲ့ရပြီး3-2နဲ့အနိုင်ရရှိခဲ့ကဆီမီဖိုင်နယ်ကိုတက်လှမ်းသွားပြီးဖြစ်ပါတယ်ဒီဘက်မှာဆွစ်ဇာလန်အသင်းဟာလက်ရှိကမ္ဘာချန်ပီယံအာဂျင်တီးနားအသင်းကိုမထင်မှတ်ထားတာတွေလုပ်ပြခဲ့တာပါအာဂျင်တီးနားကိုဘယ်လိုနည်းဗျူဟာနဲ့ကစားရမလဲဆိုတာဆွစ်ဇာလန်အသင်းကအတော်လေးအိမ်စာလုပ်လာတယ်လို့ပြောရမှာဖြစ်ပါတယ်ကံမကောင်းစွာနဲ့ပဲဆွစ်ဇာလန်အသင်းရဲ့တိုက်စစ်မှုအမ်ဘိုလိုတယောက်နောက်မာတီတီနဲ့ထုတ်ပယ်ခံလိုက်ရတာကြောင့်ဆွစ်ဇာလန်တို့နောက်ပိုင်းမှာအာဂျင်တီးနားရဲ့တိုက်စစ်ကိုခုခံဖို့ကြိုးစားနေရင်ကနေတဖြည်းဖြည်းပြိုကွဲလာခဲ့ကဂိုးတွေပေးရရင်ရှုံးနေခဲ့တာဖြစ်ပါတယ်ပွဲအကြောင်းကိုပြောရင်ဒီပွဲရဲ့ပထမပိုင်းမှာဆွစ်ဇာလန်အသင်းကအာဂျင်တီးနားကိုဘောလုံးဖိုင်ဆိုင်မှုရာသူရင်ကိုယ်ကစားခဲ့ပေမဲ့မက်ဆီရဲ့ဖန်တီးပေးမှုကနေမက်အလစ်စတာကခေါင်းနဲ့သွင်းယူခဲ့တာကြောင့်စောစောစီးစီးအဖွင့်ကိုပေးခဲ့ရပါတယ်ဒါပေမဲ့လည်းဆွစ်ဇာလန်အသင်းကရှေ့မနေခဲ့ပဲအာဂျင်တီးနားကိုတိုက်စစ်ဖွင့်ဆော့ခဲ့ပါတယ်ဒုတိယပိုင်းမှာလည်းချေပါကိုရဖို့အတွက်ဆွစ်ဇာလန်အသင်းကပဲအာဂျင်တီးနားကိုထားမထားပဲဂိုးပေါက်ကန်သွင်းမှုတွေကိုပြုလုပ်ခဲ့ကဂိုးရဖို့နီးစပ်လာခဲ့ပြီးပွဲချိန်68မိနစ်မှာအန်ဒရိုင်းကချေပါကိုသွင်းယူနိုင်ခဲ့ပါတယ်ဒါကြောင့်ပဲတစ်ဖက်တစ်ကိုးစီသေးကျနေတဲ့ချိန်ပွဲကစားချိန်86မိနစ်မှာအမ်ဘိုလိုတယောက်ဟန်ဆောင်လဲချခဲ့တာကြောင့်နော်ဝါတီနီနဲ့ထုတ်ပယ်ခံခဲ့ရပါတယ်အာဂျင်တီးနားတို့ကတော့ကစားသမား10ယောက်ထဲနဲ့ကစားတော့မဲ့ဆွစ်ဇာလန်အသင်းကိုအနိုင်ရဖို့အတွက်မိနစ်90ပြည့်ချိန်ထိတိုက်စစ်တင်ကစားခဲ့ပေမဲ့ဆွစ်ဇာလန်ရဲ့ချစ်လက်တဲ့ခံစစ်စုဖွဲ့နဲ့ကိုသမားရဲ့လက်စွမ်းပြမှုတွေကြောင့်ကိုရဖို့ရုန်းကန်ခဲ့ရပြီးထပ်ဆောင်ချိန်မှုရောက်မှာတော့ဂျူလီယန်အက်ဗာရက်စ်ကလှလှပပပဲကန်သွင်းခဲ့တာကြောင့်အာဂျင်တီးနားတို့ကျင်းနေပေါင်းနောက်ဆင့်ကိုတလန်းဖို့တေချာသွားခဲ့ပါတယ်နောက်ထပ်9မိနစ်ကြာမှပဲယုံရင်းလာတဲ့ဆွစ်ဇာလန်ခံစစ်ဟာအာဂျင်တီးနားရဲ့တိုက်စစ်ကိုဘလို့မှထိန်းဖို့မဖြစ်နိုင်တော့ပဲမာတင်နယ်ရဲ့ကိုထပ်မံခွင့်ပြုလိုက်ရတာကြောင့်3-2နဲ့ကိုပြတ်သွားခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ